Tini Dadanaro Ninatong Maya Nagai Shiku Goza Digitong Doya Kunese Chaku Dodolin Lavijo Koneye Natal Salivu Kula Vai Sangaye Tanin Landi Nyajan Kanin Landi Nigan Kakalama Sagandain Didaji Bongyamu Sudong Vim Yaswapia Bogarandi Tamayu no Duma Zayan Chimbajari Dudia Jimmyo Tamatahaya Tiago Chimmyo Yipoema Chimbu Biro Chimbajari Nayada Tia Sakamwema Tiganin Yanivai Tamadana Kudu Shimya Pijari Bongyamu Piaji Ya Tagaji Ukuji Tagamaji Doji Timu Dam Mountain Zen, the me Malin Nadi E. Midazuruma Taji Mountain Zen, Winnie Kudu Pipin Yendi by Hara Danane, Tamapuza, Kudu Kamumia, Pilu Jaram Jabari Tiro Digani Tianabo Yoshi Lajare Jogi to the Hondo, you know, Padiaho Male Solosi and go to Bari or Tika Nipa Malashi. Enyadra Taitiya Tauta Nabiro Jino Takatawaka Tayo Bali Romala Shire Purita Tauta Eri Tauta Nivu Chi Kambiro Tatawari Yatandama Sinye Aung Pula Aung Nishan Najan Shire Yaga Dota Moha Diyari Nepata Biro Yaga Dota Moha Diari have below the water of our Shigale. Eddie Yaga Dota Moha Diha. The Kuna the Ku below two Chamu Shigale. Eddie Diari have Bajam Chipolanale. Eddie Diari Chopya on below Lotin the Lay. Sanshi Dipsin. The Yaga Dota Moha Nepata Biro Hot Hare Titanaro Lady who sued Biro. Within the job will say good day at Havan, no? เราจึงรู้เวลานี้สามปีรอบย้อนยุคนั้นใช่หรอที่เดียวปารีโรมาอันตรามลาตุดังสุบิโรมีสวาปยาฮอราลิโกยังโนมาดันเดนทาราลิชีเหรอไอ้อันตรามลาตุดังมาบาฮอราลงใช่หรออันตรามลาสี่เอ็งยี่จีรี Antara Amrita, Siya Mishwe Vyati Antara Tapada, Siya Janduri Antara Varaka, Siya Tuta Tamari Antara Pisatika, Siya Sanjimpa Tamari Shubhiro Ato Nungli Ngamyo Yaswabhya Ato Nungbhiro Hothar Ato Siya Anyeji, Siya Mishwe Vyati, Siya Jandu Siya Tuta Tamari Siye Sanjin Batamari Logama Tomu Shire Siye Anyeji Soro Seiko Miu Miu Yang Ni Tien Aung Nye Thie Dwa Aung Yang Supi Nai Nye Swantadi Shire Sura Tagobo Siye Mishwi Bia Soro O Yandu Gani Mishwi Han Sao Nire Tagobo Miu Lu Nale Mishwi Nale Nale Lu Yale Nau Jogu Dhani Thume Mishwi Miu Lu Lulebe, Uma Tianzalu Yamin, or see ye Mishwe Viet. Now see ye Yandu, Tara Pomo Leleme, see ye Yandu. Now be our see ye Duda the Mari, no say go. Oh, now soon she see ye ninety eighty, so at the deep. Gimare, see ye Duda the Ma. Now see ye Sanjin Batamari, Sika Chana Genes, when you threw up, say go, say our Lome. Siga Sempi Jinesu in Truva Sempi on Lomebo. Adalo Siya Sanjin Batama. Eri Lu Diariha, Tomyu Shire. Ala Parong Soro. Loba Ye, Toda Ye, Moha Ye. Eri Diya Tomyu Ha, Yukubyo Gere Dai. Ta Siya, Yanduri Siya Mishwi Pyati. Siya Sanjin Batama Re, Siya Tuta Tama Re. Siya Anyi Ejiri Pyati Lu. Yeswabhya Eri Mahotha. Dito Veda Vandravaunu. Mimiru Ye Sikthe Ma. Talo Anye Jiri Gu Pinjian Dwazi Naine. Mimiru Gu Ajumeri Ne Mausian Naine. Mimiru Gu Andeya Pchu Naine. Mimiru Gu Pshasi Naine.
Loba, Doda, Moha, Didia, Dongyo, Mishija, Wula, Chile. Eri Doda, Mam, Yaswabhyaga, Loba, Doda, Moha, Rune, Pata, Biro, Kataliri, Yosho, Biro, Hoda, Raji. Batama, Loba, Yabjepo, Pabyo, Taron, Shura. Anata, Zena, No, Lobo, Lobo, Sita, Bukopano, Paya, Mandara, Doza, Dan, Tanzano, Navabu, Siti, Not has an no lobo sola. Loba sola, Tatuario, Miaso, a jume with chisita de. Not has an no lobo. Lobo sita bako pano. Loba sola, siku, don't look so chasing in it, swan that she did it. Payam mandara doza dan tanzano nava bujati. Loba ha tatuago, below a jume, chisita surao, dama luria, medina mood. ซึ่งว่าได้ก็เนาะโลภะหาตัตวะริยะอโจเมโกผิดสิเดโลภะหาสิโกตုံลุ่ชอกช้าสิเดดาใบเมลุอตวินตนะมาอันเดียปิゅณีเดไอ้โลภะสุเดยันตุยะจองโกลุอเมียสุจีหามะตีไหนญาโกเด้เนาะนัตถะสนะโนโลภะโลภะสิทธะปะโกปะโนเปยะมันตระรสะตันตันสนะนาวะโพจติอ๋อนอกถะบาเสร็จเปาะตรงซะโน လောဘအဋ္ဌနာဇာနာတိလောဘဓမ္မနာပတ္တတိတရားအန္တဓမ္မဟောတိယံလောဘဟောရတိနတာလောဘတွေလွှမ်းလို့လူချင်းစိအာကြီးလာပြီဆိုရင်အဲ့ဒီလောဘရှိနေတဲ့ပုဂ္ဂိုလ်ဟာအဋ္ဌနာဇာနာတိအကျိုးရှိတာကိုသူကောင်းကောင်းမသိတော့ဘူးတဲ့လောဘအဋ္ဌနာဇာနာတိလောဘကြီးနေတဲ့ပုဂ္ဂိုလ်ဟာတကယ်ကိုယ့်အတွက်အကျိုးရှိမဲ့အရာကိုသူမှန်မှန်ကန်ကန်မသိနိုင်ဘူးတဲ့ ဒါတွေကိုကိုယ့်ရဲ့စိတ်ထဲမှာဟိုရှင်းရှင်းလင်းလင်းလက်ခံနိုင်သည့်အသည့်နားလေသဘောပေါက်တာပေါ့လို့နော်လောဘဖြစ်လာလို့ရှိရင်အကျိုးစီးပွားရှိတာကိုတကယ်စစ်မှန်တဲ့အကျိုးစီးပွားရှိတာကိုမသိနိုင်ဘူးမမြင်နိုင်ဘူးဆိုတာကိုကိုယ်ကိုယ်တိုင်နားလည်ဖို့လိုမယ်လောဘအဋ္ဌနာဇာနာတိလောဘဓမ္မလုတော်ဓမ္မနာပတ္တတိလောဘကြီးနေတဲ့ပုဂ္ဂိုလ်ဟာတရားဆိုအဲ့ဒီပုဂ္ဂိုလ်ဟာ နာပတ္တိမမြင်တော့ဘူး။ဟိုအဖြောင်ပြောရမယ်ဆိုရင်တော့လောဘကြီးလို့ရှိရင်တရားကိုမမြင်နိုင်ဘူးလို့ပြောတယ်။ဟုတ်လား။လောဘလွှမ်းလာလို့ရှိရင်တရားကိုမမြင်နိုင်ဘူး။အရက်သုံးလေးနဲ့ပြောမယ်ဆိုရင်တော့တရားဓာတ်တွေမတရားဓာတ်တွေကိုသူမသိနိုင်တော့ဘူး။မသိတော့ဘူးဆိုမှတော့ထည့်လေမတွေ့တော့ဘူးပေါ့နော်။လူတော်အဋ္ဌနာဇာနာတိလူတော်ဓမ္မနာပတ္တိတရားအန္တဓမ္မဟောတိယံလောဘဟရတိနတာ။လောဘလွှမ်းလာပြီ
ကျိုးစရာကောင်းတဲ့စကားပါပဲ။နောက်လူတယောက်လူချင်းမမုံမှုအာကြီးလာပြီဆိုရင်သူ့ရဲ့ညာဟာအမိုက်မောင်ပုံလွှမ်းခံရတဲ့အတွက်ကြောင့်ဘာမှမသိနိုင်တော့ဘူး။မမြင်နိုင်တော့ဘူး။မိုက်သွားပြီ၊မောင်းသွားပြီဆိုမှတော့မြင်မအောင်မလား။မမြင်တော့ဘူး။မမြင်မင်းနဲ့လှုပ်တဲ့အလုံးမမြင်မင်းနဲ့သွားတဲ့အသွားလမ်းမှန်ကိုရောက်ဖို့ချမ်းသာဖို့ဆိုတာမဖြစ်နိုင်ဘူးပေါ့။ဟုတ်လား။ဒါလောဘနဲ့ပတ်
ုံအဖြစ်တော့စိတ်ဝင်စားစရာကောင်းတယ်ပေါ့တိကျနေရမှာမတူပေမဲ့လို့တတဝါတွေကိုနှိမ့်ဆက်နိုင်စွာရှိတဲ့နေရာမှာတော့သူတို့ဟာတူညီနေတယ်လို့လည်းပဲတမျိုးတစ်ပုံနားလည်လို့မရဘူးလားရတယ်နော်ဒုထောအထာနာဇာနတိအဲဘယ်ကစပြုံးပြီးတော့နော်အနောက်ထဇနနောဒောသောဒောသောစိတ်ကပုတ်ဒောသောစိတ်တပကောပနောဘယမန္တရာဒောဇာတံတန်စနောနဘဘုရှိတိဒောသာတတဝါတွေရဲ့အကျိုးမဲ့ကိုများစွာဖြစ်ပေါ်စေတယ်ဒောသာဟာစိတ်ကိုအလွန်မှတုံ့လုံချောင်ချစေတယ်ကျတော့တော့တကယ်အာကြီးလာပြီဆိုရင်ဇိုးဇက်တွေပါစိတ်တင်မကဘူးလူပါတုံလာတာတွေမရှိဘူးလားနော်အလွန်တုံလှုပ်ချောက်ချားတယ်တန်စနောနာဝပုစတိဘယမန္တရာရောဇာတာအတွင်းမှာဖြစ်နေတဲ့အဲ့ဒီဒေါသရဲ့ဖြစ်ပေါ်နိုင်စွမ်းဒုက္ခတွေကိုလူအများစုကမှမှန်ကန်ကန်မတိကြဘူးတဲ့ဒုထောအထာနာဇာနာတိဒုထောဓမ္မနပတတိတရာအန္တတမဟောတိယံဒေါသောဟရတိနရဒေါသဖြစ်လာပြီဆိုတဲ့ပုဂ္ဂိုလ်ဟာအကျိုးအကြောင်းဆိုးကောင်းကိုသူမသိတော့ဘူးတရားဓာတ်တွေမတရားဓာတ်တွေကိုသူမသိတော့ဘူးအဲ့ဒီဒေါသနှောင်းလာတဲ့ချိန်မှာအဲ့ဒီပုဂ္ဂိုလ်ဟာအမိုက်မောင်ကြီးဖြစ်သွားတယ်ခုနကလောဘမှပြောတာနဲ့ထပ်တူမကြဘူးလားကြတယ်
အဲ့လိုပဲမောဟမှာလည်းပဲမြတ်စွာဘုရားကအဲ့ဒီတိုင်းပြောတယ်မောဟဖြစ်လာပြီဆိုရင်တတ္တဝါတွေအများကြီးအကျိုးမဲ့နေမယ်မောဟဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီတတ္တဝါရဲ့စိတ်ဟာတုံ့လုံချောင်ချသွားနေမယ်မောဟမှာမောဟကြောင့်ဖြစ်နိုင်စွမ်းရှိတယ်ဆင်းရဲဒုက္ခတွေကိုလူအများစုဟာမမှန်ကန်ကန်မသိနိုင်ဘူးမောဟကြောင့်ဘယ်လိုပြီးအန္တရာယ်ဖြစ်နိုင်နေဆိုတာကိုလူတွေကမမှန်ကန်ကန်မသိနို
aku mati rau. Tu ye adi ni ha kan doa ni po, mai mohon doa ni po. Aduh mian suap jaga antara mala tau dama, oda dan si dia. Aduh ujian hari ni ama, di jaga doa mohar punya pada biro. Kau tu lah mienya ga mian suap jaga aku, mera alir kusi dia. Aduh alir lewe, oh sesama usi ni dia tu jang, tersebut pioji ya, na. ยศว่าพยาเชิงกุลมีจริงอยู่ข้ารู้ว่ามาขอตลาดมีจริงอย่างไรบ้างทุเรศนั้นมาเป็นยศว่าพยาโกตุเอลนเลนเดมีกงตุคุเมียเลยบ้ามีเลยชัวร์แต่ดีนุขอบันดีปุริตตาดามาอิจัดดาอุบิจามานาอุบิจันดีอาหิตายาดุขายาอัพพาตุวิหารายาเลยยศว่าพยาเลยตัดวารียตันนามาเบลูเดียริพิลาลุชิเอริตัดวาจูเมียตัวเมลีเซียตัวเมลี มาเช้ามาบ่าเนียจินดีพิจารณาเลยเด็กสุลูดากาดกาลมารู้จริงว่าตัดวารียตันนามาเปลือยเดียรีพิจารณาลุชิเอจูเมรีเซียดูคารีมาเช้ามาบ่าเนียจินสุรารีพิจารณาในนั้นเลยลูกเมียลูกเมียเด็กขยันมีสวาบยาละเตยโอโคมาฮาราซาปุริตาตาดามาอิจัดดาอุบิจามานาอุบิจันดีมินีเด็กตัดวารียตันนามาเตยาตุมิวพิจารณาลุชิเอริตัดวา อาหิตายาจูเมรอมเอทุกขายาเสียรอมเออาภาตุวิหารายาไม่เชื่อมาดานเนียรอมเอที่เนี่ยว่าอุจโนปิตาบังตุรวังโนอาหิตายาทุกขายาอาภาตุวิหารายาตาลิโกสิกเจเนเนสวะกุลุเมนะอาหิตายาสุระจูเมระก้าวนาฬิมุชิตาวุมาก้าวนาฬิเวพิลลาเรตบวตุกขายาสุระกุโยเซโยเสียเป็นมาลาเรตบวอาภาตุวิหารายาสุระเชนยันตาตา มันเนียร์รอเรียดตัวเส้นเย็นเนียร์เรียดสุดเรียดตัวยอดลุ่มยาวนะยาเรอะไรเป็นลูดียาร์ที่เชื่อใจเอ็ดลูกจูเมจิ้นเส้นเย็นโอ้ไม่เชื่อมาด่านเนียร์เส้นสุดอะไรเชื่อในนั้นเลยสุดเดียร์เป็นเนียร์เรียดตัวมิวเรอะไรเดียร์ตัวมิวอะคุณมิวเรอะไรลูกว่าเย่ดอร่าเย่โมฮายเวไม่ยี่เรอะไรลูกว่าเชื่อใจเอ็ดีตัดตัวจูเมรอมเอเส้นเย็นรอมเอไม่เชื่อมาด่านเนียร์รอมเอ อันนี้เป็นตัวรับเชื่อใจอันนี้ตัดตัวอ่ะจูเมรอมเอเสียรอมเอไม่เชื่อมาด่าเนียรอมเออันนี้เป็นโมหะเชื่อใจอันนี้ตัดตัวอ่ะจูเมรอมเอเสียรอมเอไม่เชื่อมาด่าเนียรอมเออันนี้เรียนยาสวาบยาก็ฮอบีโร่อุจิโนดีกงจูการทารีย์ยาสวาบยาฮอเลยอะไรกันมาลาบยาเข้ามาบาฮอตรงส่วนโลโก้โดโรซาโมโก้ซาปุริตันปะปะสีเด็ดตา เห็นดังดีอันดับดังกูตาจะจ้าตาเราว่าทำพลานเนี่ยสิเทมาลูกว่าโดดามบัวสุรีเดียตุ้มยูพิลาวิชลุชีเอริปุกุฮาบานันตุรงสุรอเรอะคนเลี้ยงมาจ่อเรอันนี้ชีเรจูเวนว้าเวนเยอดีฮะเอริจูเวนว้าเวนกูเวพยันปีโรตัดดลอเอริปุกุเยลูกว่าโดดามบัวฮะเอริปุกุอดีตาลิเมเร อ๋อปีเรื่องมาว่าลูกว่าโดดามบัวพี่อะไรเนี่ยว้าเป็นเยาว้าดีจูเป็นเยาจูดีกันบีกันว้าเป็นจูเป็นกูพี่อันปีโรอดีตตัดลมอยู่แต่การมารู้อุจโนยตานามาพี่บอกอะไรลูกว่าโดดามบัวกันพี่บอกว่าจูเรียดีตัดว่ากูเป็นอดีตตัดเลยเมย์ลมยาสวามีฮอลอดีตที่ตานายาอุจโนพี่ว่าไม่ช่วยลูกว่าโดดามบัวพี่อะไรฮะดีดีดีฮะลูกจูลมยาวุล่ะ ทีนี้ว่าอุจโนปิตาบังตุระวังโนอุจโนพิโอนิจามาเวลูกว่าโดราโมวาเลเวียนเรียนรู้รูปเช่นนี้คู่ชิงดีถึงการมารู้อุจโนดูดีมาตีดีว่าละสรุปการเดชยาโรชีดาวทีนี้ว่าอุจโนตีเรียนสุรากาโอตุระวังอันดับทวีโรตุระวังตัววัดตีสงยันสุราเลชีเรียอมเบกฤตอันดับทวีโรเบกฤตอันดับตีเรียนสุรากาโรอัลลงเช่นเนี่ยบ่อะไรเราจะกวาดข้าวเดียไม่อันเดียบ่นะ ทีนี้ว่าอุจโนตุระวังเดชสุรากาบาบิโรลงสุรังฮีริอุตตะบาเดียนับบาวุตุระวังดูยัดดัลุจโยนีเร
มะก้องนาลงอ่ะเปียวอ่ะด้วยอ่ะมาโหชิดเตเจ้าเตเตตะโบดาโหหิโยอัตตปะโหลเนาะตะการะมารุอะลุงนาเลยทาจะพี่ดาบ่เนาะมะก้องนาฮะเสร็จสุยุญชาโกยาชิดเสียอลุกิสาราผิดเตโหลตีเตบ่มะก้องนาฮะตะฉิงมาซินยะทุกข์ที่โหตออโจโกไปมาผิดเตด้วยจังเจ้าเสียโหลตีเตบ่เอราก็တော့ปัญญาวะอะบลุชิดเตนาโหชิดเสียโหลตีเตเจ้าเตนาโหเจ้าเสียโหลตีเตဆိုတဲ့ปัญญา ရှိပြီဆိုရင်အဲ့လိုဆိုရင်ရှက်တယ်ကြောက်တယ်ဆိုတဲ့သဘောဖြစ်လာတယ်အဲ့လိုမကောင်းမှုကိုရှက်တဲ့သဘောဟာဟိဒီမကောင်းမှုကိုကြောက်တဲ့သဘောကတော့ဥဒ္ဒပအဲ့ဒီဟိဒီဥဒ္ဒပတရားနှစ်ပါးသူတော်ကောင်းတို့ရဲ့အသက်ဖြစ်တယ်တဲ့အဲ့ဒါလောဘဒေါသမောဟလွှမ်းလာပြီဆိုရင်အဲ့ဒီသူတော်ကောင်းတို့ရဲ့အသက်ဖြစ်တယ်ဟိဒီဥဒ္ဒပတရားနှစ်ပါးဟာကိုယ်ပြောင်းသွားတတ်တယ် တကယ်ပြောရင်လောဘကြီးရင်အရှက်မရှိဘူးအကြောင်းမရှိဘူးလို့ပြောတာဟုတ်လားလောဘကြီးလာရင်လုံရဲတယ်ခံရဲတယ်ပြောရဲတယ်ဆိုရဲတယ်သူသိပြီးတော့မကြောက်ဟုတ်လားရှက်လဲရှက်ရပါမလဲမသိဘူးအဲ့လိုပဲဒေါသအားကြီးလာရင်လည်းပဲသူလည်းပဲတမျိုးတပုံဆိုးတာပါပဲဒေါသတကယ်အားကြီးလာပြီဆိုရင်တာမန်ချိန်မှမပြောရဲတဲ့စကားဒေါသထီးရဲ့ချိန်မှပြောရဲတယ်မရှက်တော့ဘူးနော်အဲ့ဒီချိန်ကြရင်တော့ဟုတ်လား တာမန်ချိန်မှမလုံရဲတဲ့အလို့အဲ့ဒီချိန်မှလုံရဲပြီးတော့မှဘာဖြစ်ဖြစ်ွားဆိုပြီးတော့ကြောက်ရောက်ကောင်းမှမသိရှေ့ရောက်ကောင်းမှမသိဒီမှဖြစ်လာတဲ့ပြဿနာဘယ်လိုပဲပြန်ရှင်းရတာပါဟုတ်လားအဲ့လိုပဲမောဟအားကြီးလာပြီးတကယ်တူပြီးပြီးမိုက်မဲပြီးဘာမှနားမလည်ဘူးဉာဏ်ပညာတကယ်ကန်းနေဆိုရင်အဲ့ဒီပုဂ္ဂိုလ်ကလည်းလုံပြီးလုံရလုံပြုံးပြီးပြောရပြောရှေ့ရောက်ကောင်းမှမသိကြောက်ရောက်ကောင
ဒီနေ့မှာဦးဇင်းတို့ပြေးတဲ့ဘောင်တရားတော်တို့လောဘဒေါသမောဟဖြစ်ရခြင်းဒီတတ္တဝါတွေအတွက်တည်တည်တည်တာလို့မြတ်စွာဘုရားဟောတာနော်ဒီဒေသနာမှာအဲ့ဒါလေးကိုဦးဇင်းတို့လေးလေးနက်နက်ကလေးစဉ်းစားကြည့်ရအောင်ဆိုကြပါစို့ဒီဘဝဒီခန္ဓာကိုလောလောဆယ်ရထားတယ်။ဘာနဲ့ဆုံးတရားမှာတော့လို့မေးရင်ဒေရင်နဲ့ဆုံးတရားမှာပါဟုတ်လား။ဒါမင်းဘာလို့တည်တာတို့ ဘဝဆိုတာဘာလို့ပြီးဆုံးခြင်းဖြစ်ဆုံးတရားတာတော့လို့မေးရင်ယူယူလေးဖြေရရင်တော့ပြည်တတ်တဲ့ခန္ဓာကိုရလို့တရားတော့ပါဟုတ်တယ်မို့လား။နောက်ပြည်ခြင်းတရားကိုဘယ်တော်မှရှောင်ခွင့်လို့မရအောင်အဲ့တော့ဦးဇင်းတို့တည်တတ်တဲ့ခန္ဓာရာခြင်းဒီတည်ခြင်းရဲ့အကြောင်းပဲ။ဒါနဲ့တည်တတ်တဲ့ခန္ဓာကြီးကဘာလို့ရတာတော့ဟောသူ့ရဲ့အကြောင်းတရားကိုထပ်ပြီးတော့ရှားကြည့်ပါလား။ဘာတွေ့ရမလို့ဆိုတော
Tanah sura balero Bono bawika Bawang dita fangu tabiro Pisi rete Tanah sura acu domane duri Dizana huasana hu set Hula Diwa debiye nawarku Tabiro jame Hula Tuku lero mo uno Tuku bima Tuku Hula Adlumyo acu domane duri sura gatuwa Nauta amin nabya on Dukha digo set biyo Chepo lazi tete adibe guziwe biyo Jumala Lah di bawah bacaan yang lelum meye, lah di wajah dan nak kongsi dengan kita dia di jauh bawah sura yang lah, bawah sura yang lu, mesti jemene dia lah, hula, ada beda bantu orang lu, apa pun biro biologi lain me, lewat dosa bawah siye, bawah yang me, hodam hula, bawah yang ye, di jemu yang lah me, tajam lewat dosa bawah siye jemu di di dia lu biro lah, lono lu sura mula. ได้ใจจีเวนอะไรกันยังไม่เนี่ยไอ้ลูกว่าโดนโมหะกูไม่ใช่เอามาลูกไหนเดียวไม่ใช่เอามาลูกแค่ลูกกูได้บอกว่ากูอยากเลยกูเลยไปตีเอามาลูกไหนเดียวลูกว่าโดนโมหะกูอดีตมันตั้งไหนเดียวช่วยเราจะบอกว่ากูทับบีโรตีเอาไว้ยังไงยาลูกเสียงไอ้ที่บอกมาตีเอาไว้ตีเอาไว้โหดมั้งล่ะถ้าจะลูกว่าโดนโมหะพี่อาจารย์ดีดีเด็ดเด็ดขนาดนี้กูอยากจะบีโรดีจริงเดียวกูไปตัวทุกอดีตลูกพี่มันเองล่ะ เช่นนี้เลยถ้าอย่างนี้สวัสดีครับแต่ซาตานว่าตามพันละน้องคนนี้นี่ชีเลยเป็นเนี่ยว่าเป็นโนจูเป็นโนกุญแจหรือเปล่าฮัลโหลเฮ้ยอะไรเป็นเนี่ยอะไรเป็นโอ้อะไรทัดเดอร์การมารู้จริงๆอย่างนั้นนะบอกว่าอะไรเลยลูกว่าโดนอะไรไปที่ขนาดกูยิ่งกูเดี๋ยวจะเลยเนี่ยแต่เนี่ยพี่ตีดีได้ขนาดกูอยากจะไปรู้อยากเรียนอยากเรียนตัวกูว่ารู้มาอะไรทัดเลยเนี่ยมาสู้ในมือละสู้ในเนี่ย ถ้าจังก็ตลอดมีนี่ผมยังสวัสดีพี่เกเรตีพี่เลยสรุปว่าอันดับมาลาตุดันเนี่ยเสสบีโร
ဒီကမေးတာကဘယ်လိုတရားတွေဖြစ်လာရင်တတ္တဝါတွေဟာအကျိုးမဲ့မှာလဲဆင်းရဲမှာလဲမချမ်းမသာနေရမှာလဲဒီတော့မြတ်စွာဘုရားကလောဘဒေါသမောဟဖြစ်လာရင်အဲ့ဒီတတ္တဝါအကျိုးမဲ့နေဆင်းရဲနေမချမ်းမသာနေရနေဒီကုန်းကျုံအနေနဲ့လောဘဒေါသမောဟဖြစ်ရခြင်းဒီဝါပင်အတွက်ဝါဒီတရားတွေနဲ့တူတယ်ကျူပင်အတွက်ကျူသည်တရားတွေနဲ့တူတယ်လို့မြတ်စွာဘုရားဟောတယ်အဲ့တော့ဒကာမတို့ဦးဇင်းတို့ရဲ့ဘ
တရားကတော့ရိုးရိုးလေးပဲနော်လောဘတို့ဒေါသတို့မောဟတို့ဆိုတာနေတိုင်းပြောနေတာနော်နေတိုင်းပြောနေတယ်လို့နေတိုင်းလည်းပဲဖြစ်နေတာပါပဲတော့ဦးဇင်းတို့ဒီရားကဒေါသမောဟနဲ့ပတ်သက်ပြီးတော့ဟိုဆက်ပြီးတော့ဟိုလိလာတဲ့သဘောအနေနဲ့မြတ်စွာဘုရားဟောထားတဲ့တုတ်တန်လေးတစ်ခုတော်တော်စိတ်ဝင်စားစရာကောင်းတယ်အင်းညာဒိဋ္ဌိယတုတ်တန်နဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကရဟန်းတို့တွေကိုဟောတာဘယ
ตัวนี้กูไม่เสียจังสีเลยเด้อพอดีโลกาจีมาจากาเยอะทอดาเยอะมอหาเยอะชูพี่เด้อเตียสูตรงมือสีเด้อเอรีเตียรีเยอะทุกชาติเยอะกบยาเจเอรีมาดูกบยาชานาเรื่อเชี่ยบาลเลลูเมย์เต็นอุบลูพี่มาเลยเด้อโซโลกาดูดาริโลโยลานะเนาะยากาโดดาโมหาเยอะพี่กูมีสวาบยาดูเวฮอดานะเนาะกูว่าเด้อกบยาชานาเจกูเมย์เต็นอุบลูพี่มาเลยเด้อ เราอย่างนั้นเลยก็ยศวาเปียร์เดียร์สุรามยศวาเปียร์เลยสั่งสีเลยยศวาเปียร์สีก็เป็นอยู่ตัวตีอะไรถ้าจำยศวาเปียร์เป็นหัวเปียร์วาเปียร์อ๋อเอลูตาวมันตาวมันเราเป็นยศวาเปียร์ก็มีชูบีโร่แต่ชาวโรยูวาราชิจาร์เนี่ยที่ที่เปิดไว้เดียร์ก็ชาวก็ตัวตั้งโมหะสุรีที่เดียร์จะต้องยูมาทุกชาติเจ้ากูเปียร์เจ้ากับบาลเลลูเมกันเนี่ยสุยเนี่ยแต่เราคุยรูปเปียร์วาเมย์เนี่ยเราบาลเลลูชูโร่ชาวก็สุรีเดียร์ฮะ อภิเนรีตัวพี่พี่มาเจ้าเดือดพี่ว่าไม่ได้โอ้ชาวก้าสุเรศเวลังบุลโลบากาบาร์เรโรอภิเนรีเด้ตาเวมเมลูตัวตัวเนี่ยมาเจ้าไหนเอาละอภิโตเนรีตัวตัวเจ้าผู้เราเมลเวดูว่าลงสวยเด็ดบ่ชีเอาละนี่นอกจากนั้นสุเรศเดียจารุอภิการุลงจีเรเด้ตาเวมเมลูมียนมียนเจ้าสวยเด้ มาด้านเสียงว่าไงเนาะโดนอะไรสุดาบาร์เรโร่อภิการอดีเร่ยามยามเจ้าตัวเร่มองว่าสุดาเดียจารอเร่อภิเลจีเร่พี่พี่มาเจ้าเดียเร่ตัวเราสูรุ่มไปยารอภิเนกการมารู้จริงๆเร่ก็มองว่าอุติปีโร่เทมจวดเดอไปนี่ใช่เนาะสการเร่เทมจวดจารุโลวาโดราเวกองข้อปีโร่เจ้าอย่างนะแต่ก็เด็กเด็กดีเดน่าอยากจีเมสุยเนาะโลวาโดราเดปจุบันปูเจ้าเสียงกังมองว่าปูปีโร่เจ้าเสียงกังเนาะ อภิเลจีเร่พี่วิมาเล่เจ้าเมย์เร่ดูทารีดีกูไปตะบังตะทองดูเลดูเจ้าจ้าเราหน้าเลยมูชีอ๋อเส้นนั้นจะพูดเรื่องโลมาบ่เอาละจากอภิญญาเราหาอภิเนรีตัวโตเจ้าผู้เจ้าเราไม่รวยตัวเราเดินมีวิสุรามาไปเอาละตัวเราเจ้าเราอภิจีเร่ถ้าเป็นแม่เจ้าผู้เราเลยเร่ถ้าเราอภิจีเร่สุราจีก็เลยตัวเราเจ้าเสียกันนะเอาละเส้นนั้นจีเนาะตัวเราพิบิสุรุจีน ไม่เป็นตั้งแต่ในยุทธิถูกมาตัวเรียกเจ้าหนุ่มสิวนะสิเดแต่ยังตัวนักขวารอแต่มีวิธีช่วยเนาะยากาก็อภิเนรโดเลยเป็นพี่พี่มาเจ้าเดโดดากันยันยันเจ้าโดเลยเป็นอภิการลงจีเดโมหะเจ้ารอภิเลจีเดพี่พี่จะมาเจ้าเดแต่ยังตัวกูปุ๊บีโดตรีมันทันเดมูละตรีทันเดเนี่ยแต่ยังสวาบยาก็ จากาโดดาโมหะรู้ยังไม่ดูกบยาชานาเรจีตุยรีรู้สุจามาจูเอาละถ้ากูดันดันมาพิเศษเลยเดียร์เดียร์ตบวัตบวาวกุมยาสวาบยาวิวันพิจารณาเอาละเอรีเนี่ยมาเรียนหนูโอ้ดิฉันเราได้ที่เรียนสับบีโดเมียเรียนไปเอรีไม่ดูกบยาชานาเรตบวัตชีเรียนที่จากาโดดาโมหะเดียร์เรียนฮะเป็นลูกเจ้าอย่างพิจารณาดูเนาะสุจามาจูไม่พิเศษเลยจากาพิบวัตจีบู พี่บีร่าจากาดีมีอาจีตัวบัวลาบุตรเจ้าอัฐปังอ่ะบาลีลูกเมย์โอ้บลูพี่ยามเลยสุรมีสวาบยาก็พี่ดีเลยจากาดีพี่บัวลาบุพี่บีร่าจากาดีตัวเด็กจีทัวลาบุตรเจ้าอัฐปังอ่ะรอตัวนั้นไม่ช่วยเต้นเดรย์อายุเมย์เด้อเอาละจากาบาจังพี่เลยสุราบุตรอาคุดีดีตนาญาพี่ตะคุมดีอาบุนะนะจากาบาจังพี่เลยสุรุสิ่ง
ตุบันนเมยเตตินเตเรอายุเอริตินเตเรอายุเนี่ยတွေ့တဲ့အခါမှာမတင်တော့နှလုံးသွင်းမှုဖြင့်နှလုံးသွင်းလိုက်တဲ့အခါမှာယာဂဆိုတဲ့တရားဖြစ်လာတယ်အတင်တေရဆိုတဲ့အာယုံကတရှိတွေမှာလည်းပဲအထင်မှားတဲ့တေတမဲတွေမှာလည်းပဲအထင်မှားတဲ့အနေနဲ့ရှိနေတယ်ဟုတ်လားဒါကြောင့်ပိတဘဒုရောင်းတို့မှတ်ရမယ်နော်ယာဂရဲ့အကြောင်းတရား ဟုတ်လားမဖြစ်သေးတဲ့ຢာကဖြစ်ပေါ်ပြီးတော့ဖြစ်ပြီးသားຢာကကြီးထွားလာနိုင်တဲ့အကြောင်းတရားကတော့ဥပ္ပမမိတ်ဆိုတဲ့တင့်တယ်တဲ့အာယုအဲ့ဒါရဲ့အပေါ်မှာနှလုံးသွင်းမှားလို့ရှိရင်ຢာကဆိုတာဖြစ်လာတယ်ဟောနောက်ပြီးတော့မဖြစ်သေးတဲ့ဒေါရတွေဖြစ်ပေါ်လာဖို့ဖြစ်ပြီးသားဒေါရတွေကြီးထွားလာဖို့အတွက်အကြောင်းတရားကဘာလဲလို့မေးလို့ရှိရင်ပဋိက္ခနမိတ်မကျင်မဖွယ်ရာစိတ်ထိခိုက
ခုအဲ့ဒါနဲ့တွေ့လာတဲ့အခါမှာစိတ်ထဲကနှလုံးသွင်းမှားတယ်ဆိုတာဖြစ်လိုက်တာနဲ့ဒေါသဆိုတာဖြစ်လာတယ်။ဒါကြောင့်ဒေါသရဲ့အဓိကအကြောင်းတရားဒီပါလေလို့မေးရင်ဒေါသဖြစ်ပေါ်ရာမကျေနပ်ပေါ်ရာအာယုအဓိကနမိတ်နောက်ပြီးတော့မောဟမဖြစ်သေးတဲ့မောဟတွေဖြစ်ပေါ်လာဖို့ဖြစ်ပြီးသားမောဟတွေကြီးထွားလာဖို့အတွက်အကြောင်းအထောက်ပံ့ကဘာလဲဆိုတော့အာယောနိတောမနတိကာရတဲ့အာယောနိတောမနတိကာရဆိုတာကမတင့်မတင့်မလျောက်ပတ်မမှတ်မကန်နှလုံးသွင်းဆင်ရတာစိတ်ထဲကကိုယ့်ရဲ့အတွေးတွေမှားတာပေါ့အတွေးတွေသဘာဝမကျဘူးလို့ဒါလူငယ်တွေနားလည်အောင်ပြောရမရှင်တော့အဲ့လိုပြောရသဘာဝကျအောင်မတွေးတတ်ဘူးမတင့်တင့်လျောက်ပတ်လျောကောင်းအောင်မတွေးတတ်ဘူးအဲ့ဒါကိုကောင်းဆုံးတော့အာယောနိတောမနတိကာရနော်အတွေးတွေဆင်ញင်မှုတွေမှားယွင်းနေတာအဲ့ဒီအာယောနိတောမနတိကာရဒီမဖြစ်သေးတဲ့မောဟဖြစ်စီဖို့ဖြစ်ပြီးသားမောဟတွေကြီးပွားလာဖို့အတွက်အကြောင်းတရားဖြစ်တယ်တဲ့။ဒါကြောင့်ဒီတပတ်တော်တို့ရာဂဒေါသမောဟဘာကြောင့်ဖြစ်ပေါ်လာရသလဲဆိုတာဘုဒ္ဓဒေသနာအရရှင်းရှင်းလင်းလင်းမသိရဘူးလား။ရာဂရဲ့အဓိကအကြောင်းတရားဒီသူပနမိတ်တင့်တယ်ဆိုတဲ့အာယောဒါလက်တွေ့လေးကိုစဉ်းစားကြည့်ပြီးတော့နားလေတဲ့ဉာဏ်ဖြစ်အောင်လုပ်ရမယ်နော်။အေးဒေါသရဲ့အဓိကအကြောင်းတရားဒီပဋိကနမိတ်ဆိုတဲ့မကျေနပ်ဖွယ်ရအာယောမောဟဖြစ်ဖွယ်ရအဓိကအကြောင်းတရားဒီအာယောနိတောမနတိကာရဟုတ်လားအေးအဲ့ဒါလို့တခြားသောအယူဝါဒရှိတဲ့လူတွေကမေးတဲ့အခါမှာသင်တို့အဲ့လိုဖြေရမယ်လို့ပြောပြီးတော့မြတ်စွာဘုရားပါဆက်မင်းရှိလေယဟန်တို့တခြားသောအယူဝါဒရှိတဲ့ဣတိတွေပြလိုက်တွေကအဲ့ဒီညာကဒေါသမောဟချုပ်ချင်းရဲ့အကြောင်းကိုလည်းမေးလိုက်မေးတဲ့ဟောညာကဒေါသမောဟကြီးဘလို့အကြောင်းကြောင့်ချုပ်သွားနိုင်တယ်လေဆိုရမှာဆိုမဖြစ်သေးတဲ့ຢာကတွေမဖြစ်ပေါ်စေဖို့ဖြစ်ပြီးသားຢာကတွေပျောက်သွားစေဖို့အတွက်အကြောင်းအထောက်ပံ့ကဘာလဲလို့မေးခဲ့တယ်ဆိုလို့ရှိရင်အတုပနမိတ်မတင့်တယ်တဲ့အာယုံလို့ဖြေရမယ်တဲ့ဟုတ်လားအတုပနမိတ်မတင့်တယ်တဲ့အာယုံအဲ့ဒီမတင့်တယ်တဲ့အာယုံရဲ့အပေါ်မှာကိုကနှလုံးသွင်းမှန်ကန်တယ်ဆိုလို့ရှိရင်ဒါຢာကဟာပျောက်သွားစရာအကြောင်းရှိတယ်ຢາກປ략ບໍ່ເດອະທຸວະນະເມິດກໍຫໍຢູ່ປີເດອັນອາຍະປໍມາມັມມັງກັນກາຫນລົງຕົນໄດ້ຍາມເລືອສູລະວ່າຫົກລະບໍ່ຜິດເດດໍລາດີບໍ່ຜິດບໍ່ດີຜິດປີດາດໍລາດີປ략ຕົວໃສບໍ່ເດອາຈານອທົ່ວປັນກາບາເລືອເມີກັນເລືອຊິຍເນາະອັມຈາບາດາລູສູຍາເດເມດຕາດຍາເບີເດຫົກລະເມດຕາດຍາຍະອປໍມາຫນລົງຕົນມັມມັງກັນກາແລະຈູລະເມີສູລະຊິຍທຸເມດຕາດຍາດີບໍ່ຜິດເດດໍລາດີບໍ່ຜິດບໍ່ດີບໍ່ဖြစ်ပြီးသားဒေါသတွေကိုတောင်ပြောက်သွားနိုင်တဲ့အဆောင်တတိရှိတယ်။ဟုတ်လား။ဒါကြောင့်ဒေါသကိုဖယ်ရှားခြင်းနဲ့ဆိုလို့ရှိရင်သူ့ရဲ့အကြောင်းတရားကိုကြိုးစားအထောက်ကြဖို့မလိုဘူးလား။လိုတယ်။ဒေါသပျောက်ခြင်းရဲ့အကြောင်းတရားကမေတ္တာတရားဖြစ်နေတယ်။နော်။နောက်ဦးဇင်းတို့မဖြစ်သေးတဲ့မောဟတရားတွေမဖြစ်စီဖို့ဖြစ်ပြီးသားမောဟတရားတွေပျောက်သွားဖို့အတွက်အကြောင်းထောက်ပံ့ကဘာလဲလို့ဆိုရင်တော့ယောနိတောမနတိကာရတင်းတင်းလျောက်ပလျောက်ကအောင်တွေးတော်ဆင်ញံတတ်တဲ့ဘောလို့ပြောကြပါစို့နော်ယောနိတော်မနတိကာဒါကြောင့်ပြည်တော်ပေါင်းသူတော်ကောင်းတို့ဘလွန်ဆိုးတယ်ဆိုတော့ကဒါရာဂဒေါသမောဟနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာတော်တွေကိုဒါဥရှင်တို့ပြောခဲ့တာပါပဲဒါတွေကဘလို့ဘလို့အပြည့်ရှိတယ်ဒီတရားတွေကလည်းဒကာရမတို့ရဲ့တန်တမာရောဥရှင်တို့ရဲ့တန်တမာရောအပြည့်ဝမရှိဘူးလားရှိတယ်အဲ့တော့အဲ့ဒီတရားတွေကဘာကြောင့်ဖြစ်ပေါ်လာသလဲဘာကြောင့်ချုပ်ပျောက်သွားနိုင်သလဲဆိုတာကိုသိရတာဟာအလွန်တရာမှຍາກາດໍດາໂມຫະຊຸມຍင်းຜູ້ຈູ້ຊາແດ່ອະໄຂມາໂອອຈານອະທົ່ວປັ້ນຈີຊູຍາດີອາຈານບໍ່ຊິຫູຫຼາຊິແລ້ວຍາກາດໍດາໂມຫະກູອອງຈູ້ຊາຈະແດ່ນິຍາມມາດີລູຕຽນບາວະນາ
ဒီလိုတရားတည်တနာတော်တွေကိုမှတ်သားထားခြင်းဟာလည်းပဲဒါကြောင့်မဟုတ်ဦးရှင်တို့များစွာအထောက်အကူပြုတဲ့အကြောင်းရှိတယ်ဟုတ်လားဒါကြောင့်ရာဂမဖြစ်ခြင်းဘူးဆိုလို့ရှိရင်ဘာလို့ကြံမလို့အတုပနမိတ်အဲ့ဒါရပေါ်မှာနှလုံးသွင်းမှန်မှန်ကန်ကန်နဲ့ကြိုးစားအထောက်ရမယ်နောက်အတုပနမိတ်ဆိုတာမတင့်တယ်တဲ့သဘောပေါ့ဒီနေရာမှာဦးရှင်တို့တမဲ့တွေနဲ့ပတ်သက်ပြီးတော့မတင့်တယ်တဲ့သဘောဆိုတာန
င်တို့ဟိုတိကံတုတံဆိုတာရှိတယ်ဗျ။အဲ့ဒီမှာမြတ်စွာဘုရားကမနက်ကတော့အရှင်နေနေလေးရွတ်ပြခဲ့ပါသေးတယ်။တာဓုဘိက္ခဝေဘိက္ခုကာလေနကာလံပဋိကူလေအပဋိကူလတင်ကြီးဝိဟရေယယဟန်တို့တင်းတင်းလျောက်ပတ်တဲ့ကာလမှာနော်ဆက်ဆုပ်ဖွယ်ကောင်းတဲ့အာယုန်တွေရဲ့အပေါ်မှာဆက်ဆုပ်ဖွယ်မကောင်းဘူးဆိုတဲ့အမှတ်တင်ညာလေးနဲ့နေနိုင်ရင်ဒါကောင်းတယ်နော်ပဋိကူလေအပဋိကူလတင်ကြီးတွေ့နေတာကြီးကတော့ဒေါသဖြစ်ဖွယ်ရဆက်ဆုပ်ဖွယ်ရအာယုန်ကြီးပဲဒါပေမဲ့အဲ့ဒါကိုကိုကဆက်ဆုပ်ဖွယ်မဟုတ်တဲ့တင့်တယ်တဲ့အာယုန်လို့ကိုယ်စိတ်ထဲမှာမှတ်နိုင်မယ်ဆိုလို့ရှိရင်အဲ့ဒါတော်တော်ကောင်းတယ်တဲ့ဆိုလိုတာကဒေါသဖြစ်เสียအာယုန်ကျုံးလာလို့ရှိရင်တော့မေတ္တာတရားဆိုတာဒါအပရိကူလတင်ကြီးနောက်သူကကောင်းမြတ်တဲ့အတွေ့လေးနဲ့တွေးလိုက်တာဆိုတော့စိတ်ထဲမှာသူကဒေါသဖြစ်เสียအကြောင်းနဲ့တွေ့နေတော့လည်းပဲဒေါသမဖြစ်တော့ဟုတ်လားနောက်ပြီးတော့တာတုဘိက္ခုဘိက္ခုကာလေနကာလာအပတိကူလေပတိကူလာတင်ကြီးဟုတ်လားတက်မဖွယ်ကောင်းနေတင့်တယ်တယ်လို့ထင်ရတဲ့အာယုန်နဲ့တွေ့လာတဲ့အခါမှာမတင့်တယ်ဘူးဆက်ဆုပ်ဖွယ်ကောင်းနေဆိုတဲ့အမှတ်တင်ညာနဲ့နေနိုင်ရင်တော်တော်ကောင်းမယ်တဲ့ဆိုလိုတာကရသော်ဘုရားကတော့ပတိကူလာအပတိကူလာဆိုတဲ့အသုံးအနှုန်းလေးနဲ့ဟောတာပေါ့နော်ဦးဇင်းတို့အရစကားနဲ့နားလည်အောင်တည့်တယ်ပြောရရင်တော့မမိုးဖွယ်ကောင်းတဲ့အာယုန်နဲ့တွေ့ရင်ဒါဆက်ဆုပ်เสียပါလို့ဆိုတဲ့အမှတ်တင်ညာနဲ့နေနိုင်ရင်အဲ့ဒါတော်တော်ကောင်းမယ်လို့ပြောတာဟုတ်လားဆိုကြပါစို့တရှိတတ္တဝါတွေတင့်နေတာကိုမြင်ရရင်ဒါကြာကဖြစ်နိုင်တယ်ပေါ့ဟုတ်လားအဲ့ဒီလိုမျိုးကျုံးလာတဲ့အခါမှာဒါရဲ့ပုံမှာကိုကအတုပတင်ညာဖြစ်အောင်ကြိုးစားရမယ်ပေါ့အဲ့လိုဆိုရင်ညာကဖြစ်เสียအကြောင်းမရှိဘူးဒါကြောင့်ညာကဖြစ်เสียအာယုန်တင့်နေတဲ့အာယုန်နဲ့တွေ့ရင်ညာကမဖြစ်အောင်မတင့်တယ်ဘူးဆိုတဲ့အမှတ်ကိုရအောင်ယူရမယ်တမဲ့တွေရဲ့အပေါ်မှာတင့်နေတာကိုတွေ့ပြီဆိုရင်တော့သူကဓာတ်အနေနဲ့နှလုံးသွင်းနေတယ်လို့ဆိုရယ်ဟုတ်လားအနိစ္စအနေနဲ့နှလုံးသွင်းနေတယ်လို့ဆိုရယ်ဒါမမြဲဘူးဆိုလို့နှလုံးသွင်းလိုက်လို့ရှိရင်သူကလည်းပဲဆွဲလန်းခြင်းညာကနေသွားနိုင်တယ်ပေါ့ဘင်းတို့ဒီနေရာမှာဓာတ်အနေနဲ့နှလုံးသွင်းတာကမတင့်တဲ့အာယုံနော်ဆိုလိုတာကဆက်ဆုပ်ဖွယ်အာယုံဒေါသဖြစ်စရာအာယုံပဋိကူလေးဆက်ဆုပ်ဖွယ်အာယုံအဲ့ဒါလူတတ္တဝါတွေရဲ့အပေါ်မှာဆိုလို့ရှိရင်တော့သူကမေတ္တာနှလုံးသွင်းရမယ်ဟုတ်လားတမဲတွေနဲ့ပတ်သက်ပြီးတော့ဒေါသဖြစ်เสียကြုံးလာပြီဆိုရင်တော့ဓာတ်တဘာဝအနေနဲ့နှလုံးသွင်းရမယ်။ဟောသူကသူ့နေရာလေးနဲ့သူစောစောကဦးဇင်းကအနိစ္စကိုဟောဓာတုနဲ့လွဲပြီးတော့ပြောဖြစ်သွားတာနော်။အမှန်ကပိဋကပေါင်းသူတော်ကောင်းတို့ဟောမမိုးပဲအာယုံသက်ရှိနဲ့တွေ့လို့ရှိရင်အတုဝတင်ညာကိုနှလုံးသွင်းရမယ်။မမိုးပဲအာယုံတမဲနဲ့တွေ့လို့ရှိရင်အနိစ္စတင်ညာကိုနှလုံးသွင်းရမယ်။မမေ့လားမသိဘူး။နော်။နောက်စိတ်ဆိုးပဲနောက်ဆက်ဆုပ်ဖွယ်အာယုံသက်ရှိနေတဲ့တွေ့လို့ရှိရင်မေတ္တာတရားပွားရမယ်ဟုတ်လားစိတ်ဆိုးဖွယ်အာယုံသက်မဲ့နေတဲ့တွေ့လို့ရှိရင်ဓာတ်တဘာဝကိုနှလုံးသွင်းရမယ်မတူဘူးနော်အေးဓာတ်ဆိုတာကသူကမင်းညာကတောင်ဦးဇင်းတို့ပြောခဲ့တယ်နော်တဘာဝဓာတ်ဣတိတိဓာတုသူ့တဘာဝသူ့သဘောကိုပဲသူဆောင်းနေတာအသက်မဲ့တယ်ဆိုတဲ့သဘောလို့အကျဉ်းမြင်ပြောကြပါစို့ဟုတ်လားအေးဒါကြောင့်ပေးတဲ့ကောင်သူတော်ကောင်တို့သူတော်သူဆောင်းနေတယ်အစုအလိုကမှမလိုက်ဘူးဆိုပြီးတော့ပုဂ္ဂိုလ်တတ္တဝါရဲ့အလိုဆန္ဒကိုမလိုက်ဘဲနဲ့တော့သူတော်တိုင်ဖြစ်နေတဲ့သဘောမျိုးကိုဒါပါလို့ခေါ်လို့ဓာတ်လို့ခေါ်ဟုတ်လားဒါကြောင့်ဒေသဘောတော်တို့ဒါတုတ်တန်လေးတော်တော်များများဦးရှင်တို့ညှိပြီးတော့ပြောကြည့်ရပါနော်ဒါကြောင့်ယာကဖြစ်เสียအာယုံကျုံးလာလို့ရှိရင်ယာကပျောက်သွားဖို့အတွက်ဘာလို့ရမလို့ဒီဒေသနာရပြောရမယ်ဆိုရင်တော့အတုပနမိတ်ပေါ့ဟုတ်လားမတင့်တယ်ဘူးဆိုတာကိုမြင်အောင်ကြည့်ရတယ်။ဟုတ်လားဆိုရင်ຢာကပျောက်ခြင်းရဲ့အကြောင်းကိုကိုကလုံးလိုက်ရရောက်တဲ့အတွက်ကြောင့်ຢာကပျောက်သွားနိုင်တယ်။ဖြစ်လာတဲ့ຢာကအပျော့သွားနိုင်တယ်။ဟုတ်လား။နောက်တစ်ခါဒေါသဖြစ်စီအာယုံကျုံးလာပြီဆိုလို့ရှိရင်ကြတော့ဘာလဲတော့မေတ္တာဆိုတဲ့သဘောကိုရအောင်ယူရမယ်။ဟုတ်လား။ဒါကလည်းအလေးအကျဉ်းရှိဖို့တော့လိုတယ်နော်။လူတွေဆိုတာကကို
ကိုလေ့ကျင့်ထားတဲ့အတိုင်းဖြစ်ကြတာပါဟုတ်လားမိမိလျော်ရော်ပေါ်ပေါ်ဆာဆာနေတာကြီးကကြားလာပြီဆိုတော့မိမိလျော်ရော်ပေါ်ပေါ်ဆာဆာနေလာတာနဲ့အမျှလောဘဒေါသမောဟကလည်းပဲခါခွင့်တင်တဲ့အမြဲတမ်းလိုလိုဖြစ်မနေဘူးလားဖြစ်နေနော်အဲ့တော့လောဘဒေါသမောဟဖြစ်အောင်မဲတကာဓမ္မတို့ဦးဇင်းတို့တွေကလေ့ကျင့်နေတယ်လို့မျိုးဖြစ်နေတာအဲ့တော့နောင်ချစ်ရရှိရင် ကိုယ်အလေးကျင့်များတဲ့အတိုင်းကြီးပဲဖြစ်သွားဖို့မများဘူးလားညာနော်ဒါလည်းပဲစဉ်းစားသေးရပါဟုတ်လားအဲ့တော့ကိုကမေတ္တာတရားကိုလေ့ကျင့်မယ်အတုဝအိဋ္ဌသဘောတွေကိုလေ့ကျင့်မယ်ဒါလေးကိုအလေးကျင့်ပြီးများလာအောင်လုပ်မယ်ဆိုရင်နောက်လောဘဒေါသမောဟဖြစ်เสียကြုံလာရင်ဒီအလေးကျင့်တွေကကိုယ်ကိုအကျိုးကျေးဇူးလာမပြုနိုင်ဘူးလားပြုနိုင်နေတယ်ဒါကြောင့်ခုတရားအထုတ်ရတယ်ဆိုတာအဲ့ဒီလိုမျှော်မှန
ตีเดียร์อะไรเดียร์ตีเดียร์ผู้อุ้ยผู้ยี่ขนาดนั้นพอจะบีรบวานะพอจะบีรอเมียนเชียงลาซีผู้ทะเลเบี้ยเหลืองเขาเนี่ยยามาหูละไม่ยานะหูละยานะเนี่ยเนาะเอ๊ะถ้าจะบูบีรอโอ้ดีลูกเดียร์อามาทุกเดือนจีนตามมาเดือนจีนมาเลยเบี้ยซูซูว่าลูกว่าโดราดีพิเศษจะอยู่ไหนไม่พิเศษอ๋อกูอันทุกทะเลเดียร์เลยเสียงยังกูมาดีเลยยาตรีเลยยาบีรอกูกูกูยังบีรอเทนเดนไหนบูชูเร่ยมันจะลีเร่ว่ามาทาร์เดงหูละทาร์เดงเนาะอะไรยาบีรอความ
ထားနိုင်တဲ့ဆိုရင်လည်းဒါအတိုင်းထက်အလွန်မှာအလွန်ကောင်းပါတယ်ထားလဲထားနေပါတယ်အဲ့ဒီကိုပန်းနိုင်အနေနဲ့ထားပြီးတော့ရှောက်လန်းကြရမှာပါတိုးတော်လည်းပဲတခါတမတို့ဦးညွတ်တို့ဒီမှာချမ်းသာကိုမျက်မှောက်မပြုတ်ရသေးခင်မှာတဘာဝကြာကြာချမ်းချမ်းသာသာငင်းငင်းချမ်းချမ်းတိတိငိမ့်ငိမ့်နေသွားနိုင်ဖို့မလိုဘူးလားလိုတာပေါ့ဗျဟုတ်လားဒါကြောင့်ပုထုဇဉ်ဘဝနဲ့အစင်းမြင့်မြင့်နေနိုင်ဖို့
မှချီးမွမ်းအပ်တဲ့မြတ်တဲ့သဘောပါပဲဟုတ်ရလားအေးဒါကြောင့်ပြည့်တော်ဘုရားတို့ဒီနေ့ဦးဇင်းတို့ရာဂဒေါသမောဟတနည်းအားဖြင့်လောဘဒေါသမောဟနဲ့ပတ်သက်ပြီးတော့နောက်တုတ်တံတော်တော်များများစုစည်းပြီးတော့ဒါပြောလိုက်ပါတယ်နောက်အန္တရာမလတုတ်တံမှာမြတ်စွာဘုရားကလောဘဒေါသမောဟကိုစိတ်ရဲ့အငြိအကျဖြစ်တယ်စိတ်ရဲ့မိတ်ဆွေပြဖြစ်တယ်စိတ်ရဲ့ရန်သူဖြစ်တယ်စိတ်ရဲ့သူသားသမားဖြစ်တယ်စိတ်ရဲ့ဆန့်ကျင်ဘက်သမားဖြစ်တယ်လို့ငါးချက်ဟောတယ်ဟုတ်လားဒါအန္တရာမလတုတ်တံရဲ့အလိုပေါ့နော်ကောသလမင်းကြီးကိုဟောတာကြတော့လောဘဒေါသမောဟဖြစ်လာတာနဲ့အမြဲအဲ့ဒီတတ္တဝါဟာအကျိုးမဲ့တော်မယ်ဆင်းရဲတော်မယ်မချမ်းမသာနေရတော်မယ်ဥပမာဝါပင်မှာတီးတဲ့ဝါသည်ဟာမိခင်ဝါပင်ကိုပြန်တတ်တယ်လို့မျိုးလောဘဒေါသမောဟဖြစ်ခွင့်ပြုပြီဆိုရင်တော့အဲ့ဒီလောဘဒေါသမောဟကိုယ်ကိုတတ်လိမ့်မယ်ဒီဘဝလည်းပဲဒါအရင်ဘဝတုန်းကလောဘဒေါသမောဟကြောင့်ရခဲ့တဲ့ခန္ဓာကြောင့်တရားဓမ္မတို့ဥရှင်တို့ဒါအချိန်ကြာရင်ပြေးပြီးတော့သူ့ကိုကိုယ်ပေးဆပ်ရမယ်ဆိုတဲ့အနေထားလို့ပြောကြပါစို့ဟုတ်လားအခုဖြစ်နေတဲ့လောဘဒေါသမောဟတို့ကြောင့်နောက်တစ်ချိန်မှလည်းပဲတည်တတ်တဲ့ခန္ဓာတွေကိုရပြီးတော့သူတို့ကိုယ်ကိုယ်ဟာအသက်ခံရပြီးတော့ပေးပေးပြီးတော့ပေးဆပ်ရမယ်အနေထားမှမရှိဘူးလားရှိတယ်နော်ဒါလေးလေးနဲ့စဉ်းစားဖို့လိုတယ်ဟုတ်လားဒါကြောင့်လောဘဒေါသမောဟဖြစ်ရတာဟာတည်တည်တာလို့ဒါကတော့ဥရှင်တို့ကောသလမင်းကြီးကိုမြတ်စွာဘုရားဟောခဲ့တဲ့ဒေသနာပေါ့ဟောနောက်ပိတ်ဆုံးပြောလိုက်တဲ့ဒေသနာကတော့ဘာလို့လောဘဒေါသမောဟတို့ရဲ့မတူကွဲပြားချမ်းသာတဲ့အချက်ဟုတ်လားရာဂဆိုတဲ့လောဘဟာအပြစ်နည်းနေမယ်လို့အလွန်ဖြောင်းရခဲ့တယ်ဖြည်းဖြည်းမှပြောက်တယ်ဟုတ်လားဒေါသဆိုတဲ့တရားကတော့အပြောက်မြန်နေမယ်လို့အလွန်အပြစ်ကြီးတယ်တမျိုးကြီးမကောင်းကြဘူးနော်အေးမောဟဆိုတဲ့တရားကတော့အပြစ်လည်းကြီးတယ်မြန်မြန်လည်းမပြောက်ဘူးတဲ့သူကတော့နှစ်မျိုးလုံးကိုမကောင်းဟုတ်လားဒါကြောင့်မောဟကိုဥတည်ပြီးတော့တိုက်နိုင်ရင်တော့ပုံကောင်းမယ်ပေါ့နော်မောဟကိုဥတည်ပြီးတော့တိုက်တယ်ဆိုတာကကုသတိပဋ္ဌာန်ဘာဝနာလို့ကိုကြိုးစားတဲ့အလို့ကိုရည်ရွယ်ပြီးတော့ပြောတာပါမမေးမလျော့အပမာဒတရားကိုမေးမေးလျော့လျော့နေတဲ့ပမာဒတရားနေရာမှာအစားထိုးနိုင်မယ်ဆိုရင်မောဟဖြစ်စရာအကြောင်းမရှိဘူးလေမေ့နေရနဲ့ဒါမောဟကဖြစ်တော့တာပဲမဟုတ်လားအေးမမေ့ဘူးဆိုတာနဲ့သိရရှိတာကိုသိမှဖြစ်တဲ့အတွက်ကြောင့်ဒါပညာတရားဟာမောဟနေရာမှာအစားထိုးပြီးတော့ဖြစ်လာတယ်လို့မဆိုနိုင်ဘူးလားမေ့နေရင်တော့မောဟပဲမမေ့ဘူးဆိုရင်တော့ဉာဏ်ပညာကလာလိမ့်မယ်ဉာဏ်ပညာလာပြီဆိုရင်ဉာဏ်ပညာကလည်းသူ့အလုပ်သူ့လုပ်သွားမှာပဲလောကကြီးမှာပုဂ္ဂိုလ်တ attva ဆိုတာရှိတာမဟုတ်เนาะအနတ္တသဘာဝတရားတွေဟုတ်လားမကောင်းတဲ့အကုသိုလ်တွေကမကောင်းတဲ့ကိလေသာတွေကမကောင်းတာတွေကိုဖန်တီးမှာပဲကောင်းတဲ့ကုသိုလ်တွေကောင်းတဲ့ပညာတွေတတိတွေတမာတိတွေကကောင်းတာတွေကိုဖန်တီးမှာပဲကိုဖြစ်ချင်တိုင်းဖြစ်တာမဟုတ်ကိုကတော့ကောင်းတာတွေပဲဖြစ်ချင်တာပေါ့ဘယ်သူဖြစ်ဖြစ်ဟုတ်လားသို့တော့မကောင်းတာဖြစ်เสียအကြောင်းတရားတွေကိုပြုမိပြီဆိုရင်တော့မကောင်းတာပဲဖြစ်ဖို့ရှိတာ
kau nak cipu tu, cawat dia di cipu, orang lumai cipu, no, kau nak di cipu sama apa? Oh ya lah, dah jauh, tawawa dia di cipu, tawawa loga di cipu, ngaji tu ngaji cipu ni dia loga di, mahu bu, tawawa dia ada ni cipu ni dia, makau ni tawawa dia, makau ni nausa dua ribu pandi ni, oh la, kau ni tawawa dia dia, kau ni nausa dua ribu pandi ni, masuk ni mula, sunai ni. Tajam dia dah bantu orang tu, jaga doa moha bajang pilih lu, oh ni gua main mana jauh la, jauh no, jaga bajang pilih dah lelu, tu bantu mei ten dehre ayung jauh, jaga pilih dah, ten dehre ayung mana lompeng main, jaga pilih me, doa bajang pilih surau, peti gan mei, no si suwe ayung ne tu lu, doa pilih dah, si suwe ayung mana lompeng main, doa pilih me, moha bajang pilih dulu mei no. Ajaran itu menjadi cara nelungde main lu moha sura pihara. Tapi jaga doa moha cuciye jangan balik sura. Jaga mencuciye jangan balik lu. Aduka nami nami tenderangu ajaran yunai bu lomebo. Hula. Nisa dawariu ajaran yunai bu lomebo. Hoyala. Nau doa cuciye jangan balik lu. Meta dia le. Hula. Tetapi dengan pada lu dua ram cilai, betul dia aku ayuh yunai bolore. Tapi dengan pada dia dua ram cilai, no, tetap awal itu ayuh yunai bolome. Oh lah, eh, namu ha cuci ya jang dia kalau pada lu, show ni tu menjadi cara le, tenten liok bal liok kansa, tuiko nyom nyentet tetap bolu kau jawab tu, eraga apa mada cima cilai nano, oh lah, apa mada memi melayu ni le sura tiri dia lekain thama. Nalungguan mangane sura, joni tau menjadi cara lega lama, hula, joni tau menjadi cara si malave, bawa sura, cutuan nainawa. Tadi ambil tabang tu orang tu, jaga doa bawa cuciye jang, cuciye jang. Tadi ini dia lega turuline, jaga doa bawa nempat biro, toro sone luwe suya mama, no, tato dah, tungri gulau dah ujian upio lagi mana. Tadi ambil tabang tu orang tu, bawa masinye ni dia sura. Tujang le mahupu, ngajang le mahupu, bujang le lumiye, doa doa moha doa. Hula, eh, cina bi, siye cobi soye lebe, doa doa moha culu da, siye cuma lu adu nale biro, doa doa mabsi siye cang dia ribu, nyamya cula jabum lula. Eh, aduan demi, meda sura tabo, joni tom neti kara sura tabo. Hula, dari ribu mimita nama mabsi ang cula mesoye, jaga doa moha. Tapi si ini biro cuci ajang mesiula sih. Tapi yang berita bang tu orang tu di jaga doa moha gu cuci orang cuci nanya de. Tu orang ni cipta bazi lu ujian usaha biro. Biro atau ado dana tila temari pihnya kudu kamu suku ye suanda dijang. Banyak punya meni bangu lemian tu cang. Yang mau biro ya si gong dohu pada na angsu cuci kongya tadi.